size 3.2 ye number 5 books are le no aro books are ma pi da le pi da che le hu sia ro phat ji a a b c d e f g h che no no a b c d e f g thi de another phat lin 4 cm shi do answer don pon phit de ho no another phat ko 4 cm ri shi de answer don pon ri phit cha de o d e f g h e po o ha e ye f ye g ye h ye ye a le po hu phit de Osa Palisha can also do Duchuma O A B C D E do de. A Duchuma O A B C D is Rodma O, the Maga A, the Maga B, the Maga C, the Maga D. O A B C D yet do the Gusham. And I could my pony the Telisia swelling. And Hobbia and O A B C D do you malicia or swim. And A navy drama P. Lee selected, P. A navy drama C. Lee selected, C. A navy drama D. Lee selected, D. A navy drama A. Lee selected. A navy drama Oli Same, O one navy drama Dili Same, O one navy drama Silu Same, O one navy drama Pilu Same. Get out of the Ipolis Yaga who parlor of the to be glue sweat to labor. Hold out the inserma, Struya to Jomali Yalavi. Namely to Dantame, the Maga A Shime, the Ma P Shime, the Ma C Shime, the Ma D Shime, the Ma O Shime. At all, Struya to Jemma, O E B C D. A chum period the jungle V is equal to 1/3 H. Any ama ouchy area gas tree up than a period of jungle aliam yonder. Then he have your LB. A young any ama LB lee is other than a dog V is equal to 1/3 LB H subromayala. Our V is equal to 1/3 L alianiama 4 and aniama 4. A jungle 4/4. A me a blouse you know the me ha with Marcia Swabia, no? A diane O one you to Marcia di Sura and Amelia. The mula po ma so yin ba yai ro so yin no chano lu di ae do bf do cg do dh do a la ni ne ai a myin ne atu du ba phit par de da jaw mu lu ae do bf do cg do dh do ha another pack ko 4 cm shi da phit de de jaw lu ho bu no di a myin ha le ba block do so lu yin no 4 cm phit par de da jaw mu h niya ma le sia block ba sa thu ro so lu yin 4 gili ba thu le par de အဲ့တော့4 4 16 16 64 64 64ကို3နဲ့စလိုက်တော့ 28.333 ရပါတယ်။အဲ့တော့ရရောက်ကနေ3လုံးယူလိုက်တဲ့အခါကျတော့ V is equal to 21.3 cm ကျူရပါတယ်။ Okay နော်။ဒါဆိုရင်နံပါတ်ကကြီးလေးပြီးသွား။နံပါတ်ကကြီးလေးပြီးသွားတော့နံပါတ်ခါကွေးကဘာလေးပြောတော့လို့ဆိုတော့ဒူချော OGCDHE ဒူတယ်။အဲ့တော့ဒူချော OGCDHE ဒူတယ်ဆိုတော့ဆရာကဒီမှာပုံလေးကိုဒီလိုလေးပြင်ပြီးဆွဲထားပါတယ်။ကိုဒီမှာဒီပုံလေးရနေပြီးတော့ဆရာဒါလေးကို BD ဆောင်းဆောင်းလိုက်ပါလေဟုတ်နော်လှည့်ချလိုက်ပါလေအဲ့တော့ EFGH လေးကဒီဘက်ကိုရောက်သွားမယ်ဟုတ်နော်နောက်တစ်ခုကတော့ CGHD လေးကကျတော့ဘေးရောက်တော့လေဒီအောက်ကိုရောက်သွားမယ်ဒီဘက်ပုံမှာတော့ C ရဲ့ G ရဲ့ H ရဲ့ D ရဲ့ကဘေးဘက်မှာရှိနေတယ်အဲ့နောက်ကိုဆရာအောက်ကိုဆွဲလိုက်တယ်ဒီအပြာလေးကိုဒီဘက်ကိုလှည့်ချလိုက်တယ်မျက်လုံးနဲ့မှမြင်လာတော့မသိတော့ Okay ရပြီအဲ့လိုမြင်သွားပြီဆိုတော့ကကျသူ့လိုချင်တာကဘာလိုချင်တာလို့ဆိုတော့ကဒူဂျော OGCDH ကိုလိုချင်တာအဒူဂျော O ရဲ့ C ရဲ့ OGCDH ဆို O ရဲ့ G ရဲ့ C ရဲ့ D ရဲ့ H ရဲ့ကိုဆရာဘာလို့လုပ်လဲဆက်လိုက်တယ်။ဒါဒီလိုမှကြည့်လိုက်ပါ။တွေ့လား။ဟုတ်နော်ဆက်ထားတယ်။အဲဆက်ထားတဲ့ဥစားလေးဆရာဒီဘက်ကိုဆွဲထုတ်လိုက်တဲ့အခါမှာဘာလဲလို့မမြင်ဘူးနော်။ဒါသိရင်ဘာလို့ဆိုဒူဂျွန်မလေးဖြစ်မှာလားဟုတ်လား။ဟုတ်ပြီဗျာ။ဒူဂျွန်မမဘူးပေါ့နော်ဒူဂျွန်ပေါ့။ဘာလို့ဒူဂျွန်မမဘူးလို့ပြောရအောင်ဆိုလို့ရှိရင်သူ့ရဲ့အမြင့်ဒီမှာရှိနေတဲ့အမြင့်လေးကကျွန်တော်ဒီမှာဆွဲပြအောင်နော်ဒီမှာရှိနေတဲ့အိုဆူတဲ့အမြင့်ဟိုလည်းအချုံမှတ်ကလေးကကျွန်တော်တို့ဒီဘီဒီဆောင်းမှာရှိနေတာဖြစ်ပါတယ်အလေတက်တက်မှာရှိနေမှာပေါ့ဟုတ်ပါနော်အဲ့လိုအလေတက်တက်မှာမရှိနေတဲ့ဒီအချုံလေးကိုဆရာတော်ဘာလို့ခေါ်ဆိုလို့ရှိရင်ဒူဂျွန်လို့ပဲခေါ်ပါတယ်ဒူဂျွန်မတ်လို့မခေါ်ပါဘူးဟုတ်ပါနော်ဒီပုံမှာတော့ကျွန်တော်အခုဒီမှာကြည့်ပါဒီအချုံလေးဟာစတူရန်ရဲ့ပမာဏဆိုလို့ကျွန်တော်အလဲပိုတက်တယ်မှာရှိနေတာဖြစ်ပါတယ်။ဒါကြောင့်မို့သူဒူဂျွန်မတ်လို့ခေါ်ပါတယ်။ဒါလေးသတိထားပါနော်။ဒူဂျွန်မတ်နဲ့ဒူဂျွန်နဲ့ကွာပါတယ်။ Okay ဒီပုံမှန်ကကြတော့ဆရာတို့ဘာလို့ဆိုလို့ကျွန်တော်ဒူဂျွန်လို့ပဲပြောပါတယ်။ဘာကြောင့်လို့ဆိုတော့ OGCDH ကြည့်လိုက်ပါနော်။အဲ့ဒါလေးကဒီမှာဖြစ်ပါတယ်။အဲ့ဒီတော့အခုဒီမှာလာပြီ။ဒီအချုံလေးဟာဒီအနားတက်တဲ့ပုံမှာရှိပါ။ GH ဆိုတဲ့အနားတက်တဲ့လေးပုံမှာရှိပါတယ်။ Okay ဒါဆိုသူ့ရဲ့အမြင်လေးကိုဆရာတို့ရှာမယ်။ဆုံးရနေချစ်တယ်ပါပဲအဲသူ့ရဲ့အမြင်လို့ရှာဖို့တဲ့ဆရာဦးဒီအမြင်လေးကိုသိဖို့လိုပါတယ်ဒီအမြင်လေးဘယ်လောက်လဲပေါ့အဲဒီအမြင်လေးသိဖို့အတွက်ကဆရာဦးဒီအမြင်လေးကဘယ်လောက်ရှိလို့ဆိုရင်4ရှိပါတယ်ဘယ်လောက်ရှိပါတော့4ရှိပါတယ်ဒါဆိုရင်အခုကျွန်တော်အခုအပြန်အအောင်လေးနဲ့ဆွဲပါမယ်
ဒီကနေပြီးတော့မှဒီဒီက block ရှိလို့ဆိုရင်၄ရှိတာမဟုတ်လားရှိတယ်ဒီဟုတ်နော်အဲ့ဒီ၄ကိုမှ तू ကဘာလို့ဆိုလို့ရှိရင်အခုဒီမှာကျွန်တော်တို့အလဲဘဟု O လေးနဲ့ဒါလေးနဲ့စတာတာဖြစ်တဲ့တော့ web ပဲရှိပါတယ်ဒါကြောင့်ဒီအမြင့်လေးက block လို့ဆိုလို့ရှိရင် 2 ဖြစ်ပါတယ်ရှင်းသလားအဲ့တော့ဒုကျွန် OGCDH ရဲ့ဒုတယ်ကိုလိုချင်တယ်ဒါကြောင့်လို့ဘာလို့ဆိုလို့ရှိရင်တော့အဲ့ဒါလေးပြန်ပြီးတော့ copy ပြန်လုပ်လိုက်ပါမယ်ဒုကျွန် OGCDH 2တယ်အဒုတဲ့ကိုလိုချင်နေဆိုတော့ကျွန်တော် v is equal to ဘာလို့ဆိုရင်အချုံဖြစ်တဲ့တဲ့ကြောင့်လို့ 1 by 3 ah ပေါ့အဲ့တော့ v is equal to ဘာလို့ဆိုလို့ကျွန်တော် 1 by 3 ah a ဆိုတာဘာလို့ဆိုလို့ကျွန်တော်အောက်ခြေ area အောက်ခြေရဲ့ student ပုံစံတိုင်းဖြစ်တဲ့ကြောင့်လို့ lb h ဒီနေရာမှာ h ရဲ့တန်ဖိုးကဘယ်လောက်ရှိမလဲဆိုလို့ရင်2ပဲရှိပါတယ်ဒါကြောင့်လို့ h ရဲ့နေရာမှာဆရာတို့2လေးပဲစသင်းနေပါတယ်1 by 3 multiply အလျားက student ဖြစ်တဲ့ကြောင့်လို့အနားတစ်ဖက်က4တွေကြီးပဲဖြစ်တဲ့ကြောင့်လို့အလျားလည်း4ပဲအနံလည်း4ပဲအမြင့်ကျမှာဒါဘလောက်ဖြစ်မှုဆိုရင်2ဖြစ်သွားမှာဖြစ်ပါတယ်။ Okay ဒါသူတို့ယင်ဆရာတို့လေး16 32 32ပါ။အဲ32ကိုဘလောက်နဲ့စာမလို့3နဲ့စာပါမယ်။32ကို3နဲ့စာမယ်။3တလီ3ဘလောက်ကျန်လို့ဆိုလို့ရှိရင်တော့0 2ကျန်တယ်။3ညာလီ3ညာဘလောက်ကျန်လို့2ကျန်တယ်။ဒသမ2 3ညာဆွဲချ3 6လီ18ဘလောက်ကျန်လို့ဆို2ကျန်တယ်။3ညာဆွဲချ3 6လီ18 3 6လီ18အဲ့တော့အဖြေကဘလောက်လို့ဆို30တသမ66ဖြစ်နေတဲ့ကြောင့်လို့တတိုးပြလိုက်တော့30တသမ9ပေါ့ယူနစ်ကတော့ဘာလို့ဆိုလို့ကျွန်တော် 2 တယ်ဖြစ်တဲ့ကြောင့်လို့စင်တီမီတာကျူပါအဲ့တော့ V လေးရေးပြလိုက်ပါမယ်ကဲဒါသူဆရာတို့နံပါတ်ခါဝေးဒုဂျွန် OGCDHE 2တယ်ကိုရပါပြီအဲ့တော့မေးခွန်းလေးကပြပြလာတော့ဆရာထက်ကြည့်လိုက်တဲ့ခါကျတော့မပြီးသေးဘူးအဲ့ဒီ၎င်းဒုတယ်နဲ့တူညီသောအခြားဒုဂျွန်သုံးခု၎င်းဒူတယ်နေဆိုတာဘာလို့ဆိုတော့ OGCDH နဲ့ဒူတယ်တူညီတော့အခြားဒူချေသုံးဖို့ကိုဆရာတို့ဘာလို့ပြအောင်လဲရှာပြရမှာဖြစ်ပါတယ်အဲ့တော့ဒါကိုတော့ဆရာပုံထဲမှာတည်တည်ကြာလေးမြင်အောင်ကြည့်ဖို့လိုပါတယ်အခုဒီမှာဆရာဝိုင်းပြပြီးပါမယ်နော်ပရမဘာလို့ဆိုလို့ရှင်တော့ O ဒီမှာမူလေးမူရင်းပုံကြည့်ပါနော် OGCDH ပါ O G C D H ပါအဲ့တော့အဲ့ OGCDH နဲ့ဒူတယ်တူညီတဲ့အခြားဒုကျွန်၃ခုကိုဆရာတို့ဘာလို့ပြန်တော့ရှာပြရမှာဖြစ်ပါတယ်။အဲဒါ၄ဆရာခုဒီမှာ copy လေးလုပ်လိုက်ပါမယ်။ sorry တစ်ချက်လေးကြည့်လိုက်ပါနော်။ခဲဟုတ်ပြီဗျာ။၎င်း2တယ်နဲ့2တို့တူညီတော့အခြားဒုကျွန်၃ခုမှာပေါ့။ခဲလာပြီ။အခုဒီမှာပြောင်းလို့ဆိုလို့ရှင်တရားကြည့်ပါနော်။အခုအပြာလေးနဲ့အပြာလေးနဲ့ဆရာဝိုင်းပါမယ်။ O ရဲ့G ရဲ့ C ရဲ့ B ရဲ့ F ရဲ့ O G C B F ဖြစ်ပါတယ်။ဟောရေးလိုက်ပြီး O G C B F ကောမှာနောက်တဲ့တစ်ခုဒီတစ်ခါအမေးလေးနေဝင်ပါမယ်။ O ရဲ့ F ရဲ့ B ရဲ့ A ရဲ့ E ရဲ့အဲ့တော့ O F A B E O F A B Eနောက်ခုရှိသွားပါပြီအဲ့တော့နှစ်ပေါ့သုံးခုဆိုတော့ဟုတ်ပြီနော်ကဲနောက်ဆုံးတစ်ခုနောက်ဆုံးတစ်ခုတော့ဆရာဘာလေးနဲ့ဝိုင်းမလို့ဆိုလို့ရှိရင်တော့အညူရောင်လေးနဲ့ဝိုင်းပါမယ် O E A D H ဖြစ်ပါတယ် O E A D H Toဖြစ်ပါသည်ဆိုပြီးတော့မှဆရာတို့ရေးလိုက်လို့ရှိရင်ရပါပြီ Okay เนาะ Okay ဘလောက်ဆိုလို့ရှိရင်ဆရာတို့ဒါဒီ exercise ဘလောက်တုံးဆိုလို့ရှိရင်เนาะ 3.2 ရဲ့ number 5 ပုံစံလေးကိုအားလုံးပဲနားလည်မယ်လို့ထင်ပါတယ်เนาะ